အားလုံးမင်္ဂလာညချမ်းလေးပါမြန်မာတရေဆက်လက်များစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပညာတင်ဆက်ပေးမယ်ပရလောကဇလံကတော့အာလဝကဘလူးဆိုတဲ့မဟာဗုဒ္ဓဝင်ဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဂေါရမမြတ်စွာဘုရားရှင်လက်ထက်တော်မှာမေစီမဒေတာရဲ့အရှိမြောက်ဆုံးဟိမဝန္နာနီမှာအာလောဝီတိုင်းပြည်တည်ရှိပါတယ်ဒီတိုင်းပြည်တွင်မှာမင်းနေပြီးတော့နဲ့မင်းဝေးမှာညောင်မင်းကြီးတပင်ရှိပြီးအဲ့ဒီညောင်မင်းကြီးမှာတော့အာလဝကဘလူကြီးကဗိမာန်တည်ပြီးတော့နေထိုင်ခဲ့ပါတယ်။အာလဝကဘလူကြီးဟာဒေါသမာနကြီးလွန်းလို့အယံကိုရက်ဆက်ကြံ့ကြုတ်ခါနဲ့ဘွဲပြူလက်နက်ကိုလည်းပိုင်ဆိုင်ထားပါတယ်။ယသိယဟန်တွေကိုလည်းမလီမစာမိဘတွေကိုလည်းမရှိမခိုးသူကနေမုန်တဲ့ချိန်ညောင်မင်းရိတ်ကြရမှာခိုးဝင်လာသူတွေကိုတက်ဖြတ်စားတော့ခွင့်ကိုဝေတန်ဝန်နမင်းကြီးစီကနေရရှိထားခဲ့ပါတယ်။အာလဝီမင်းကြီးကတမန်လိုက်ရကနေအဖို့ကွဲလို့အဦးနဲ့ပြန်လာတော့အဲ့ဒီညောင်မင်းရဲ့အမနားခုံမိတာကြောင့်ဘလူးကြီးကစားမယ်လို့လှုပ်တဲ့ခါမှာအကျွန်ုပ်ကိုစားရင်တစ်ချိန်သာစားမယ်။ကျွန်ုပ်ကိုလှုပ်ပေးရင်လူတယောက်နဲ့ဓမ္မိန်တို့ကိုနေစဉ်ပို့ဝေးပါမယ်လို့ဂရိစကားဆိုခဲ့တာကြောင့်ဘလူးကြီးကလှုပ်ပေးလိုက်ပါတယ်။နန်းတော်ကိုရောက်တော့မင်းကြီးကမျောဝင်နေတဲ့အချိန်မှာလို့ထောင်ထဲမှာရှိတဲ့သေတံချထားသူတွေကိုဘလူးကြီးစီကိုနေစဉ်ပို့စေပါတယ်။ထောင်ကျင်းသားနေကုန်တဲ့ခါမှာရွှေငွေဥစ္စာတွေကိုလမ်းမှာချထားလို့ကောက်ယူသွားတဲ့သူကိုထောင်နှံချမှတ်ကပထမနေ့တိုင်းပဲဘလူးကြီးစီကိုပို့ပါတယ်။နောက်ပိုင်းမှာတော့လမ်းမှာတွေ့ပေမဲ့လုံးဝယတနာတွေကိုကောက်ရဲတဲ့သူမရှိတော့ဘူး။ဒီကမှအမတ်ကြီးတဲ့အတိုင်းပဲလို့မွေးဖွားကစားပကတ်တွင်းကအရွယ်ကလေးငယ်တွေကိုပို့စေပြန်ပါတယ်။ဒီတဲ့င်းကိုသိတော့ကိုဝင်ဆောင်မိခင်တွေကတခြားတိုင်းနိုင်ငံတွေကိုထွက်ပြေးတိမ်းရှောင်ကကလေးတွေကြီးပြင်းမှာပဲအလဝိပီကိုပြန်လာကြပါတယ်ဒီလိုတနေ့ကိုလူတယောက်ဘလူးမင်းစီကိုပို့ခဲ့ရာ12နှစ်တာကြာမြင့်ခဲ့ပါတယ်နောက်ဆုံးမှာဘလူးစားဖို့ပို့တစ်မျိုးလုံးကိုရှာဖွေခဲ့ပြီမဲ့ကလေးငယ်တွေကိုမရနိုင်ဘူးဒီတော့မင်းကြီးလည်းမိမိရဲ့သားရင်ဖြစ်တဲ့အာလာဝကမင်းသားလေးကိုမိဖုရားကြီးနဲ့အထင်းတော်လေးငိုကြွေးတဲ့ကြားထဲကပဲဇိုအတင်းလူယူစီကနောက်တရက်စာအတွက်ဘလူးကြီးစီကိုပို့ဖို့အမိန်ချလိုက်ပါတယ်အဲ့ဒီညနေချိန်မှာတော့မြတ်စွာဘုရားကဘလူးကြီးရဲ့ဗိမာန်ရှိပလင်ထက်မှနေတော်မူရာဒီချိန်မှာဘလူးကြီးကဟိမဝန္တာမှာနတ်ဘလူးတွေရဲ့အစည်းအဝေးကိုတွားရောက်နေခိုက်လေဖြစ်ပါတယ်။တကားသောဂါရဘဘလူးကမြတ်စွာဘုရားရောက်နေကြောင်းဘလူးကြီးစီကိုတွားရောက်တရင်ပို့ရာဟိမဝတ္တနဲ့တာဒဂရီနတ်ဘလူးတွေကလည်းဒီအစည်းအဝေးကိုတွားတော့အာလာဝကဘလူးကြီးရဲ့ဗိမာန်မှာအချွေယံဘလူးမတွေအားလုံးကိုတရားဟောနေတဲ့မြတ်စွာဘုရားကိုဖုံးမြင်ကြရပြီးအစည်းအဝေးရောက်တဲ့အခါမှာအာလာဝကဘလူးကြီးကိုတင်ရဗိမာန်မှာမြတ်စွာဘုရားရောက်နေတယ်။တွားရောက်ဖို့မျော်လို့ပြောဆိုပါတယ်။ဒီတော့အာလာဝကဘလူးကြီးကဒီစကားကိုကြားတဲ့ဒီပိုင်းနဲ့ဒေါသအမျက်တွေထားပြီးတော့အော်ဂေါရမယဟန်ကြီးနဲ့ငါဘသူကတကူကြီးလဲဆိုတာကြည့်ကြတော့ဒီလိုပြောဆိုလာလို့ယူဇနာ60မှာရှိတဲ့ကိလာတတောင်ကိုလက်ရချင်းနဲ့စောင်းနေကကြောက်လွာကြောက်ချက်တွေကအလွားလိုက်ခွာကြလာပါတယ်။အဲ့နောက်တောင်ထိတ်မှာရက်ပြီးတော့အာလာဝကားတဲ့ဟိအာလာဝကားလို့ကြွေးကြော်ကပေါ်ဟင်းလိုက်တဲ့တန်ကြီးကကြောက်မက်ဖွဲ့တော်ဟိတော့ပါတယ်ဘလူကြီးကသူ့ရဲ့ဗိမာန်ကိုရောက်တဲ့ခါမှာမျက်စောဖျားစီကိုသူ့ရဲ့ရက်ခမဲ့တွေဝင်းရင်နေတာမြင်တွေ့ရတော့ပို့ပြီးတော့ဒေါသထွက်သွားပါတယ်ဒါကြောင့်မျက်စောဖျားကိုတေးကြီးပြည့်စည်ဖို့ပြင်းထန်တဲ့လေမွန်နိုင်ကြီးကိုတွတ်ပါတယ်ဒါပေမဲ့လေမွန်နိုင်ကမျက်စောဖျားကိုဘလို့မှမထိခိုက်စေနိုင်ခဲ့ပါဘူးရေထဲမှာနေမုန်းစေဖို့မိုးကြီးတိတက်စွာရွာသွန်းချပြန်ပါလေ။အဲ့ဒီမိုးကြီးကလည်းအချိန်ဤပဲကြောက်တော့မိုးဓာတ်လန့်လက်နဲ့မိုးမြကြီးကဲမိုးပြပုံမိုးတဲမိုးရွှွညွန်မိုးတွေကိုလည်းတစ်ခုပြီးတစ်ခုရွာသွန်းကျဲချပြန်ပါလေ။နောက်ဆုံးမှကြောက်ရွံ့အားငယ်စေဖို့အမောင်သူကြီးကိုချလိုက်ပေမဲ့ဘလူးကြီးရဲ့တိုက်ခိုက်မှုတွေအလုံးကိုမြတ်စွာဘုရားကလုံးဝခေးမပြုတ်ဘူး။အဲ့လိုပဲဘလူးကြီးရဲ့တိုက်ခိုက်မှုတွေကမြတ်စွာဘုရားကိုထိခိုက်နစ်နာအောင်လုံးဝမဆန်းဆောင်နိုင်ခဲ့ဘူး။ကြောက်လန့်ထွက်ပြေးအောင်လဲမပြေလုံနိုင်ခဲ့ဘူးဒီခါမှာအာလာဝကဘလူးကြီးကလက်နက်မျိုးစုံနဲ့ဆွဲကင်ထားတဲ့နတ်ဘလူးစစ်တပ်ကြီးကိုဦးဆောင်လို့ဖျားရှင်ကိုနေကန်ထိုးကုတ်တက်ဖက်ရန်တောင်မွေဖွဲ့အစင်းတံမျိုးမျိုးနဲ့ပေါ်ဟိပြီးတော့ကြည့်တက်လာရရဲရဲဘူးတဲ့တန်ခဲမှာရင်းကောင်းနေမနာဝန်တယ်လို့နတ်ဘလူးစစ်တီကလည်းမြတ်စွာဘုရားနေကိုတော့လုံးဝချင့်ကလို့မရဘူးမြတ်စွာဘုရားနဲ့ဘလူးကြီးတို့ရဲ့ရန်စစ်ပွဲကိုကြည့်ရှုဖို့အတွက်လဲမရွေမတွက်နိုင်တဲ့နတ်တွေကကောင်းကင်မလက်အောင်ပြည့်ကျက်နေတာကိုတွေ့ရပါတယ်။
အလောက်ကဘလူကြီးကသကောင်ကျော်သေးတိုင်အောင်မိမျိုးစုံနဲ့အဆက်မပြတ်တိုက်ခိုက်နေပေမဲ့မအောင်မြင်နိုင်ဖြစ်တာကြောင့်နောက်ဆုံးမှဘွဲပြူလက်နဲ့ပြစ်ခတ်ဖို့ဆုံးဖြတ်လိုက်ပါတယ်။အဲ့ဒီဘွဲပြူလက်နဲ့ကကောင်းကင်ကိုပြစ်လို့ရင်ဆန်းနေတာကာလာတော့မိုးကောင်ရေရှားပြီးတော့မြေပြင်ကိုပြစ်လို့ရင်တော့တစ်ပင်နဲ့ခြောက်သွေးလို့တစ်ဆက်နှစ်နှစ်တာအတွင်းတစ်ဖန်ပြန်လဲမပေါက်နိုင်ဘူး။သမုဒ္ဒရာတွင်းကိုပြစ်ခတ်ပါကသမုဒ္ဒရာရေတွေခန်းချောက်ပြီးမြင့်မို့တောင်တော်ရှိတဲ့တောင်မျိုးကိုပြစ်ခိုင်တော့အပိုင်းပိုင်းပြတ်ပြီးတော့ကျွေကျသွားနိုင်ပါတယ်။အဲ့ဒီဘွဲပြူလန်းနဲ့ပြစ်ခတ်တဲ့အခါမှာကောင်းကင်မှာမိုးထစ်ချောင်းတလို့မြည်ပြီးတော့အခိုးတလို့လို့အလျံတပြံပြောင်းတောက်တောင်လွင့်ကမြက်စွာဖျားစီကိုဥတည်တော်ပါတယ်။မြက်စွာဖျားနီးကိုရောက်တာနဲ့စွန့်ရင်ကဲမဲ့တဲ့ခြေတော်ဝဲဖြစ်နေပြောင်းလဲသွားပြီပဲ။မောင်အောင်မင်းနဲ့သာကြောင့်မှိုင်တွေချပြီးတော့ခဏစဉ်းစားတယ်။မြက်စွာဖျားကိုတိုက်ခိုက်မရနိုင်တာကမေတ္တာစိတ်ထားတာကြောင့်လို့စဉ်းစားမိတာနဲ့မြတ်စွာဘုရားကိုမေတ္တာဖြစ်အောင်ပြုလုပ်ဖို့ဆုံးဖြတ်လိုက်ပါတယ်။ ఓ ယဟန်ဂေါတမအဘဲကြောင့်ကျွန်တော်ခုမပြုလဲဗိမာန်တွင်မှာကျူးကျော်ဝင်ရောက်နေလဲဗိမာန်တွင်ကနေအခုထွက်ခဲ့တော့မြတ်စွာဘုရားကကျန်းတန်းသူကိုအကျန်းနည်းနဲ့တုံ့ပြန်ပြီးအောင်းနိုင်ရုံမရှိဘူးဆိုတာကိုသိတော်မူတာကြောင့်ကောင်းပါပြီဆိုကဗိမာန်နေကနေထွက်တော်မူပါတယ်။ပြောရဆိုရလွယ်ကူတဲ့ယဟန်ဂေါတမကိုစိတ်ထုံမိလိပြီးလို့တွေးပြီးအလာဝကဘလူကြီးကစိတ်ဓာတ်တိမ်မွေးလာတယ်။ဒါပေမဲ့ယဟန်ဂေါတမကသဘောထားနှုံးညံ့ပြီးဗိမာန်တွေကနေထွက်လာတယ်။ဒါကြောင့်အမျက်ဒေါသထွက်သလားလို့စုံစမ်းလို့ပြန်နေ။ယဟန်ဂေါတမဗိမာန်တွေကဝင်အောင်ဆိုပြီးတော့ထပ်ပြောတဲ့အခါမှာမြတ်စွာဘုရားကကောင်းပါပြီလို့ဆိုပြီးတော့ပြန်ဝင်တယ်။အလာဝကဘလူခိုင်းစီတိုင်းသုံးချိန်တိုင်းတိုင်းထွက်တော်ဝင်ပါတယ်။ဘလူကြီးကမြတ်စွာဘုရားကိုအဲ့လိုတညလုံးပင်မအောင်လုပ်ပြီးမှခြေထောက်နှစ်ချောင်းကိုဆွဲကမ်းပြီးဂင်းငါမြင့်တစ်ဖက်ကန်းကိုပြည့်ရကောင်းမယ်ဆိုပြီးကြံစည်ထားပါတယ်။ယဟန်ဂေါတမထွက်အောင်လို့လေးချိန်မြောက်ခိုင်းတဲ့အခါမှာဘလူကြီးရဲ့ကြံကိုသိတော်မူတာကြောင့်တင်းလှုပ်လို့ရလှုပ်တော့ငါမထွက်ဘူးလို့မိန့်တော်မူပါတယ်။ဒီခါမှာဘလူကြီးကယဟန်ဂေါတမကိုမေးခွန်းပေးပြီးမဖြစ်နိုင်မှခြေထောက်ကိုဆွဲကမ်းကဂင်းငါမြင့်တစ်ဖက်ကန်းကိုပြစ်မယ်လို့လည်းကြံစည်လိုက်ပြန်ပါတယ်။အလာဝကဘလူကြီးကမိဘတွေကလည်းကတ္တဗာမြတ်စွာဘုရားရှင်ကတရားဓမ္မနဲ့ဆက်ဆက်တဲ့အမေဖြစ်ကိုသင်ယူခဲ့ပြီးအာလာဝကဘလူးကိုသင်ကြားပေးထားခဲ့ဘူးလေဘလူးကြီးကကာလာကြတဲ့အခါမှာအဖြစ်ကိုတော့မမှတ်မိတော့ဘူးအမေပု္ပ္ပစာတွေကိုတော့မေးပြောက်မှဆိုလို့ရေးမှတ်ထားခဲ့တယ်အဲ့လိုအမေပု္ပ္ပစာတွေကိုဘုရားရှင်တို့သာဖြစ်နိုင်တဲ့အမေပု္ပ္ပစာတွေဖြစ်ပြီးဘလူးကြီးကမိမိဘိမှန်ကိုစုံစမ်းကြည့်ရှုရင်ရောက်လာတဲ့တခြားရေတိယဟန်တွေကိုလည်းအဲ့ဒီအမေပု္ပ္ပစာကိုမေးပြီးတော့ပြန်မဖြစ်နိုင်တဲ့အခါမှာခြေထောက်ကိုဆွဲကင်လို့ဂိကမြေတစ်ဖက်ကန်းကိုပြစ်ဖို့ခဲ့ဘူးလေအခုလည်းမြတ်စွာဘုရားကိုအဲ့ဒီအမေပု္ပ္ပစာကိုမေးမယ်လို့တောင်းဆိုလာတာကိုမြတ်စွာဘုရားကလည်းမေးခွင့်ပြုတော်မူပါတယ်။အိုးယဟန်ကြီးဂေါတမလောကမှာမြတ်သောဥစ္စာမှာဘယ်ရာမျိုးလဲဘယ်ရာကိုကောင်းစွာကျင့်ရင်ချမ်းသာစေနိုင်လဲဘယ်ရာကအကောင်းဆုံးလဲဘယ်အတ္တမူခြင်းကိုအမျက်ဆုံးလို့ဆိုနိုင်လဲလို့အာလာဝကဘလူးကမေးတဲ့အခါမှာအာလာဝကလောကမှာမြတ်သောဥစ္စာကယရဏသုံးပါးနဲ့ကံကံရဲ့ကျိုးကိုယုံကြည်တဲ့တရားတရားချမ်းသာစေနိုင်တဲ့တရားမှာကုသလကမ္မပါဒတရား၁၀ပါးမူတမပါမယားကိုပြောဆိုခြင်းလောကမှာအကောင်းဆုံးအရာသာပြစ္ဆုတ်ပံတန်တရားကိုညော်မြင်တဲ့အတ္တမိုးခြင်းမှာအမျက်ဆုံးဖြစ်တယ်လို့မြတ်စွာဘုရားကချက်ချင်းပြည့်စုံတော်မူပါတယ်မြတ်စွာဘုရားကတခြားမေကုနေကိုလည်းဆက်လက်ဖြည့်ဆွတော်မူရာဘလူကြီးကမြတ်စွာဘုရားရှင်မြတ်တာဖြင့်အမေပု္ပ္ပစာတွေကိုတစ်ခုပြီးတစ်ခုဖြည့်ဆွဟောကြားတဲ့တရားကိုနားကြားတဲ့အခါမှာတော့ဒေါသမျက်ပြေကစိတ်နှလုံးသားကနှုံညံ့သိမ်မွေ့လာတယ်။နာရင်နာရင်နဲ့အတိညာအမြင်ရှင်ကဒေါတာပတိမညာလင်းကိုရရှိသွားခဲ့ပါတယ်။မနက်မိုးတောက်ချိန်မှာတရားပွဲလဲပြီးဆုံးလို့မင်းချင်းယောက်ျားတွေလည်းအားလည်းဝေမင်းကြီးရဲ့တန်းငယ်အလာဝကကိုဘလူးစာပုတ်ဖို့ဆက်ရောက်လာခဲ့ပါတယ်။ဘလူးကြီးကမြတ်စွာဘုရားရှိမောက်မှာမင်းချင်းတွေကဘေးကနဲ့ကလေးငယ်ကိုယူဖို့ရှက်နေရကြအောင်ဘုရားရှင်ကိုလှူတယ်။ဒီတန်ငယ်ကြီးပြင်းလာတဲ့ခါမှာတန်ခါတရား၄ပါးကိုလက်သုံးပြုလို့သာသနာတော်ထွန်းကားအောင်ပြန်ပွားအောင်စီယုံကဟောပြောနိုင်တဲ့ဟတ်တာနဝကတကြွယ်ဖြစ်လာခဲ့ပါတယ်။ဒီမြတ်မကပဲအာလဝိတပီလုံးထိတ်လန့်ကြောင်ရုံနေကြရတဲ့အလဝီပြည်နီအာလာဝကဘလူကြီးရံကို
အောင်မြင်တော်မူတဲ့အခါမှာဘလို့ကြည့်တာမကအားလဲဝေးပြည်သူပြည်သားတွေနဲ့7400တော့လုံနေပြန်ပါတယ်ပါတရားသိမြင်ကျွတ်တန်းဝင်ခဲ့